မင်္ဂလာပါပရိသတ်များရှင်အိယာဝင်ပုံမြင်များစီစဉ်လေးရနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့ဂျပန်ရိုးရာပုံမြင်လေးတစ်ပုဒ်ဖြစ်တဲ့မြင်းပူကြီးနဲ့ဖိုးအိုးဆိုတဲ့ပုံမြင်လေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဟိုးရှိရှိတော့ပါဂျပန်နိုင်ငံရဲ့တနေရာမှာရွာလေးတစ်ရွာရှိပြီးအဲဒီရွာလေးရဲ့အနောက်ဘက်မှာတော့ဒေါ်အုံနဲ့တောင်တန်းကြီးတွေရှိတဲ့တဲ့ကိုတာယာတဲ့
ကိစ္စကြောင့်သွားရရင်တော့နေမဝင်မီနားမမောင်ခင်မှာတော်ရရထွက်ပြီးအိမ်ကိုအရောက်ပြန်ကြရတယ်။အကြောင်းကတော့အဲ့ဒီတောတောင်တွေထဲမှာကြက်တွေနေထိုင်ချက်စားပြီးသူတို့တွေကညခါမှာတောတခွင်လှဲ့လေသွားလာလေးရှိပြီးတော့လူသားတွေနဲ့ပွဲတော်တည်ကြတာ။ဒါကြောင့်အားလုံးကတောကြီးကိုဖြတ်တန်းသွားလာဖို့အတွက်ကြောက်ရွံ့နေကြတာပေါ့။ရွာတရွာမှာတော့ပျော့ပျော့နေတတ်တဲ့အဖိုးကြီးတယောက်ရှိပြီးရရွာလူတွေလည်းကူညီတက်လို့ရွာသားအားလုံးကသူ့ကိုချစ်ခင်ကြတယ်။ဒါပေမဲ့လည်းကြောက်ကောင်းအနာပါဆိုသလိုစိတ်ထားကောင်းနဲ့အဲ့ဒီအဖိုးကြီးရဲ့နှစ်ဖူးမှာလက်သီးစုံလောက်ရှိတဲ့မြင်းပူကြီးတစ်လုံးပေါက်နေတဲ့။သူ့မှာသားသမီးရဲ့လူလိမ့်မရှိပဲဇနီးဖြစ်သူနဲ့အတူထင်းခုံရင်အသက်မိုးဝမ်းကြောင်းပြူရတဲ့အတွက်နေ့တိုင်းလိုလိုအဖိုးကြီးကစက်တစီတွေပေါ်များတဲ့တောင်နန်းနေစီကိုသွားလာပြီးထင်းခုတ်ရတာပေါ့တနေ့မှာတော့တောင်မိုးထင်းခုတ်ဖို့တက်သွားတဲ့အခါလေကြီးမိုးကြီးကျလာတာနဲ့ကြုံတော့ခရီးဆက်သွားလို့မရတော့ပဲတော်ရဲမှာပဲညအိရဖို့အကြောင်းဖန်လာတော့တယ်စက်တစေတွေရှိတယ်ဆိုတော့တော်ရဲမှာမှမိုးတက်လေပြင်းတွေရကျပြီးနားစရာနေရာလည်းမရှိတော့အဖိုးကြီးခင်ဗျတိတ်ကြောက်တာပေါ့ဒီလိုနဲ့နားခိုပုံအောင်စရာလေးရနိုးနိုးနဲ့ရှာဖွေလိုက်တာကံကောင်းကျင်တော့အေယာမတစ်ပင်ကြီးတစ်ပင်ကိုတွေ့သွားတဲ့။တစ်ပင်ကြီးကကြီးမားလွန်တဲ့အပြင်အရိတ်အဝါသားလည်းကောင်းတော့အပြင်မှာမိုးသည်နေတာဟာတစ်ပင်အောင်မှာမိုးဖွဲ့ဖွဲ့လေးရွာနေသလောက်ပဲရှိတယ်။ဒါအပြင်ကိုတစ်ပင်ကြီးရဲ့ပင်စီအလဲမှာလူတကိုစားနားနေလို့ရတဲ့တစ်ခေါင်းကြီးတစ်ခုကိုလည်းတွေ့လိုက်ရတဲ့အတွက်အဖိုးကြီးကဝမ်းသာသွားပြီးတစ်ခေါင်းကြီးရဲ့မားပဲဝင်အိပ်လိုက်ဖို့ဆုံးဖြတ်လိုက်တော့တယ်။ဒါပေမဲ့မိုးကလည်းအေးထမင်းကလည်းစားဆိုတော့အဖိုးကြီးခင်ဗျအဲ့လိုမပြောဘူးပေါ့တဲတဲမဲမဲနဲ့ရွာနေတဲ့မိုးသားအခြေအနေစောင့်ကြည့်နေရတော့တယ်ဒီလိုနဲ့အမောင်ပြိုးပြီးညနေနဲ့နှက်တော့မှမိုးကတိတ်တဲ့ဒီရောမှအဖိုးကြီးလည်းစိတ်ချလက်ချဖြစ်သွားပြီးအိတ်ဖို့ပြန်လိုက်ပြီးတော့ဟိုလှိမ့်ဒီလှိမ့်ရောက်တက်ရရတွေးနေလိုက်တာနားရဲကိုထူးထူးဆန်းဆန်းအတန်တွေဝင်လာတော့မှပဲအတွေ့အကြုံရက်သွားတော့တယ်အဲ့ဒီထူးဆန်းတဲ့အတန်တွေဟာအဝေးကြီးကနေတဖြည်းဖြည်းနီးကပ်လာတာကြောင့်အဖိုးကြီးလည်းထိတ်ထိတ်ပြပြဖြစ်သွားတော့တာပေါ့နီးကပ်လာတာနဲ့အမျှနတ်ဒိုးတန်တွေနဲ့အတူစကားပြောတန်တွေရှီမောတန်တွေကိုလည်းအဆက်ထဲမှာပဲကြားလိုက်ရတယ်သူစိတ်ထဲမှာတော့ဒါဟာကြက်တွေပဲဆိုပြီးကြောက်လန့်လာတာပေါ့မကြခင်မှာပဲအဲ့ဒီအတန်တွေကသူနားခိုရာတစ်ခေါင်းနားကိုရောက်ရှိလာပြီးရှေ့ဆက်မသွားတော့ပဲရက်တန်သွားကြတယ်။ကြက်တွေကရှေ့ဆက်မသွားပဲတစ်ပင်ကြီးအောက်မှာပဲစခန်းချကြတာခွဲ့။အဖိုးကြီးကလည်းကြောက်လွန်းလို့ခိုက်ခိုက်တုံနေပေမဲ့တီးကျင်စိတ်ကလည်းများနေတာဆိုတော့တစ်ခေါင်းပြင်ကိုခေါင်းပြူပြီးချောင်းကြည့်မိလိုက်တယ်။အဲ့ဒီခါမှာနှာခေါင်းကရှည်ရှည်မျက်နှာနီနီနဲ့ကြက်ကောင်တွေကိုတွေးလိုက်ရတော့တာပါပဲ။သူပေါင်းအောင်နေတဲ့တစ်ပင်ကြီးအောက်မှာကြက်ကောင်တွေကဝိုင်းဖွဲ့ထိုင်နေကြပြီးတော့တစ်ကိုင်းချောက်တွေနဲ့မီးဖို့ထားကြသလိုခေါင်ရည်တွေလည်းတောက်နေကြတာသူတို့တွေကကြက်တချို့ကတော့နတ်ဒိုးတွေတီးပြီးခုံပေါက်ပျော်မြူးနေကြလေအဖိုးကြီးကကြောက်ပင်မဲ့လဲတွေးလိုက်ရတဲ့မြင်ကွင်းကြောင့်အံ့ဩသွားပြီးဆက်ပြီးချောင်းကြည့်နေမိတယ်ကြက်တွေကနတ်ဒိုးလဲအတီးကောင်းသလိုအစိုးလဲတိတ်ကောင်းတာပဲကြပြင်သူတို့တောက်နေကြတဲ့စာကိန်းနံလေးရလဲမှုေးပြီးတင်းနေတာဆိုတော့အဖိုးကြီးလည်းမနေနိုင်ပဲဖြစ်လာတော့တာပေါ့ဒါကြောင့်တစ်ခေါင်းနဲ့အသာလေးထွက်ပြီးကြက်တွေနဲ့အတူရောနော်ကခုံတော့တည်းကားလုံးမောလာတဲ့အခါခက်တီတီနဲ့စာကိန်းတစ်ခွက်ကိုယူတောက်လိုက်တယ်ကြက်တွေရဲ့စာကိန်းကသူတောက်ဖူးနေကြတခြားစာကိန်းတွေနဲ့မတူပဲတိတ်ကိုရှင်လန်းပြီးလူကိုမြူးသွားစေတာတဲ့ဒါကြောင့်စာကေးရည်လေးဘိုက်ထဲဝင်သွားတဲ့အဖိုးကြီးကဘာမှမတွေးနိုင်တော့ဘဲနဲ့ကိုကြီးနေအောင်ကမိတော့တာပေါ့ကွယ်။
အေးကရုံနဲ့မကပဲတီလုံးတန်ထွက်လာတိုင်းသူကြီးဝင်ဆိုပြစ်လိုက်တာပဲအဖိုးကြီးကအားရပါရဆူလိုက်ကလိုက်လုံနေရကြောင့်မကြခင်မှာပဲစက်တွေကတတိထားမိကုန်ကြတော့တာပေါ့ကြက်ကောင်တွေကအဖိုးကြီးကိုအထူးဆန်းတပွဲဝိုင်းကြည့်နေနေအကကောင်လုံးလို့သဘောကျလာတဲ့တဲ့ဒါနဲ့ပဲသူတို့တွေကသူတို့ရဲ့အကြီးကဲနဲ့တိုင်မြင်ပြီးအဖိုးကြီးကိုမသက်စားဖို့အတွက်သဘောတူလိုက်ကြတယ် ดาเปลี่ยนอโพจีโอเลยญาไรตรุสีมาอตุตุไว้พั่วกะไปโหต้องสู่ตะเดอโพจีอ่ะเลยจ้องยွ่นနေไปแม้ญินลุไม่ได้เฉยนี้ဖြစ်ตาจ้องตู่อกะโหตบอจ้าได้ไอ้ตัวจีนัดมีจ้องเนี่ยตู่โหตาอันเนยังไม่ปิ้วกูสอยนองญาริมาเลยอตุตุลากะมาဖြစ်จ้องเปล่าไล่ตะเดจักกองเนี่ยอโพจีเยสกาจ้องจีนัดตั้วจ้าไปแม้นองญาริมาอโพจีเตียวดีเนียวเปลี่ยนลาผู้อะตั่ว အာမကန်တစ်ခုခုယူထားရမယ်လို့ဆုံးဖြတ်လိုက်ကြပြီအဖိုးကြီးရဲ့နှစ်ဖူးပေါ်ကမင်းပူကြီးကိုဆွဲဖြုတ်ယူလိုက်တဲ့တဲ့စက်တွေရဲ့ထူးဆန်းတဲ့အစွမ်းတွေကြောင့်မင်းပူကြီးအဖြုတ်ခံလိုက်ရပါပဲအဖိုးကြီးကလုံးဝမနာလိုက်ဘူးတဲ့အဖြုတ်ခံလိုက်ရတဲ့နေရာမှာလဲဒံယာရီအမရွတ်တွေမကြံမဲလူကောင်းလိုပဲညနာအသားပကတိနဲ့ချုံးမွေသွားတာအဲဒီနောက်မှာတော့အဖိုးကြီးနဲ့ကြက်ကောင်တွေကတ냐လုံ
Molin lo shang ni lare kamaro, Zatria, go yang pout the loop yang gong tarabo. Dio ma pozile, aya wantane, emu pian lare. Em pian yoto, may ma pitu, cho chan pio piareka. A pozi e may mali. Ho ba do, nimbu di pio do mawe, bobi di gong lare. A lu one bent at the tap yoda day. Did the ringa, ya yareo pian nabi. A pozi e, cho mo darem yanao. อ้าแล้วว่าวันนี้ชิจูจาตะเดะแต่ว่าแม่เราไม่น่ารู้เรื่องตัวเดียวดอกชีเอ้แต่แกรอช่วยมาใส่ท่ากางเนี่ยโพจิลุ่มอยู่เว้ยมีผู้จีบป้องนี่เอ้อาจารย์เดียวเลยชีดีอ่ะตัวเราใส่ปกเดียวโพจิบ่ตัวหาใส่ท่ากางเนี่ยทิ้งเข่าตะมาโพจิเอ้แสลงหัวใจเอ้ค่ะมันน่ารู้เพี้ยตัวเบียวตัวเสียมีผู้จีโอเลยอะไรนี่แหละเนี่ยเปล่าเชิญอะไรแต่จะยังดีสาวเนี่ยก็จะเร็ว ตุเที่ยวเทตเตเตเลยตอบีติดเขาเนี่ยมาปองบีสาวนี่ตัวเดียวอ่ะมองพองลุนยานเนี่ยลายค่ะมันนี่ง่ายใจไม่จะเกาเนี่ยติดเป็นจีซิโอน่าดูรีดีลูกก้าของยิ่งชอบลาบยานาปองท้องสัตว์ใจไม่มีผู้เบี้ยวเขายิ่งวิตเต้าจ้าเบี้ยวจ้าป้าใจจะเกาเนี่ยน่ายาวลายค่ะเชิงเงาหัวสาวเนี่ยใส่ปูเตะโพจิอ่ะตาลิหุ่นก้าวราเว่จำไม่ตัว กายอ่ะแต่ยอไม่กล้ามูเลยตัวแต่งโซจีเน่น่าดูดีแต่เหมียวอ๋อเฮ็ดที่โซนี่เองค่ะแต่ชาจัดดูยาวะกาลุมียาเราเลยแต่เจ้าจ้าลาเนี่ยเหมียวจะกล้ามเนี่ยที่มันแค่ไหนโนเวเน่ใส่โซลาจาราบอที่อพยพอ่ะเช่นนี้เราเก่งกองกายอ่ะคู่จาราเก่งกองมะเก่าแกบาดทุ่ดเลยอะไรลูกอ๋อเฮ็ดบีเดี๋ยวตาทั่วกองจ้าเด้จะกล้ามเนี่ยอพยพอยู่พันชาไหลบี แต่สามาเวน่าอิเมลุจะยาวจะเผาเปลี่ยวสูนี่ใจใส่ปูเตะโพจิอาดีอ๋อมาตัวมาตะโพสูบีอาเตะแต่เจ้ามันนอราบอจะกล่าวนี่เรียกจีเกียรอมันนี่ร้องว่าดีลูอารู้อันนี้ยังมาพิวบาบูลูเปลี่ยวทากี้อาลองดีเบแต่เจ้าสกัดดีเรนี่เนี่ยตัวแต่สาลุมาพิฟูตัวเสียเผาอยู่ทาเรปูจิโอตาเปลี่ยนจะไปไหนบี น้องยารีมาทำลาเอาโซมาปีไรบ้าไอ้ลุงโยน้องไล่จะกางเดียวเปลี่ยวไล่ตัดเดย์ที่น้องมารอจะกางเนี่ยพ่อจีโอพันเซอร์ไปตัวเขาเปลี่ยวอยู่ทารีมีบูจีโอใส่ปูเจ้าพ่อจีอันนับผู้ว่ามาจะไปไล่จารอเลยเปลี่ยวน้องยารีมาลามะก้าวเปลี่ยวเซอร์ไปทูทองใช่นะคะเปลี่ยนเลยไล่ตัดเดย์ที่ลูกเนี่ยใส่ทามะก้าวเนี่ยพ่อจีอา ดังยารียาบีมีบุญนัดชนะดูชาวนุ่นยงเงี้ยเนี่ยเปลี่ยนลายยาโรตเดกเว่แกปมยังเลียเราทาวาเวเนาะที่กันได้มาตั้งสับปีต่อเลยจะไปยุ่ยปมยังเลี้ยงอาลองนิชัยจารีเมลุยังเล่มไรน่าสนใจจังเลยเจสุจะมาเองใช่